channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ invention season ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ invention season ကနေပြီးတော့ပရိသတ်များအတွက်တင်ဆက်ပေးခြင်းတဲ့တင်ကတော့ဂျီနန်ကိုစတင်တည်ထွင်ခဲ့တဲ့ Samuel Morse ရဲ့အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကဘာတစ်ဖက်အစွန်းမှာအခြားတစ်ဖက်အစွန်းတို့တရင်အရရက်ကိုလျှက်ဆက်တန်လိုက်တအားအသုံးပြုပြီးတော့တခဏချင်းပေးပို့နိုင်တဲ့ဂျီနန်ဆက်သွယ်ရေးလုပ်ငန်းကိုစတင်တည်ထွင်ခဲ့တဲ့သူကတော့ကဘာကျော်ပုဂ္ဂိုလ်ကြီး Samuel Morse ပဲဖြစ်ပါတယ်သူကတော့1992ခုနှစ်ဧပြီလ29ရက်နေ့အမေရိကန်ပြည်ထောင်စုနိုင်ငံမက်ဆာချူးဆက်ပြည်နယ်ချားစ်တောင်းမြို့မှာဖွားမြင်ခဲ့တဲ့သူပဲဖြစ်ပါတယ်။အသက်19နှစ်အရွယ်မှာရေးစတက္ကသိုလ်မှဝိဇ္ဇာပွဲကိုရရှိခဲ့ပါတယ်။ထိုပုဂ္ဂိုလ်ကြီးရဲ့နာမည်အပြည့်အစုံကဆိုရင်တော့ Samuel Flannery Morse ပဲဖြစ်ပါတယ်။ Morse ဆိုရင်ပကြီးပညာကိုအထူးနှစ်သက်လိုလားတဲ့အားလျော်စွာယင်းပညာကိုလေ့လာစီးပူးတဲ့အတွင်းမှာလျှက်စက်တဲ့ပညာရည်များကိုလည်းအထုံးဝါသနာပါခဲ့ပါတယ်။ဝါသနာပါတဲ့အလျောက်တခါတရံမှာထိုပညာဘက်ကိုလုံးဝအာရုံပြုလို့စိတ်များပေါပေါက်ခဲ့မှုပါတယ်။သို့တော်လည်းပဲပကြီးပညာကိုသာလေ့လာစေရန်အတွက်အခြေအနေကဖန်တီးလာတာမို့လို့1811ခုနှစ်မှာမိဖရက်ရွာမှာထွက်ခွာလာပြီးတော့ပင်လယ်ရခြားတိုင်းတစ်ပါးဖြစ်သောအင်္ဂလန်နိုင်ငံလန်ဒန်မြို့တော်ကြီးကိုလာရောက်ပြီးတော့ပကြီးပညာကိုလေ့လာစီးပူးခဲ့ပါတယ်။လန်ဒန်မြို့မှာပကြီးပညာကိုလေ့လာသင်ကြားနေစဉ်မှာလည်းဓာတုဗေဒယူပဗေဒအထူးသဖြင့်လျှက်စစ်ဓာတ်ပညာကိုအထူးစိတ်ဝင်စားပြီးတော့လေ့လာခဲ့ပါတယ်။ပကြီးပညာဘက်မှလည်းမဆုံးမနစ်တော့လုံးလာနဲ့ကြိုးစားလာခဲ့ရာထင်ရှားကျော်စောသောပုဂ္ဂိုလ်ကြီးတဦးဖြစ်လာခဲ့ပါတယ်။အင်္ဂလန်နိုင်ငံမှာသာမကဘဲနဲ့ဥရောပမှာရှိတဲ့နိုင်ငံအသီးသီးမှာတည်ရှိနေသေးသောရှေးဟောင်းပကြီးပညာကျော်ကြီးတို့ရဲ့လက်ရာများကိုပင်တွားရောက်ကြည့်ရှုလေ့လာခဲ့ပါသေးတယ်။1825ခုနှစ်မှာမော့ဆာအခြားပညာကျော်များနဲ့အတူလန်ဒန်မြို့တော်၌အမျိုးသားပကြီးအသင်းကြီးကိုတည်ထောင်ပြီးတော့1826ခုနှစ်မှာ1845ခုနှစ်အထိဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်။အသက်အားဖြင့်40ကျော်လာပြီဖြစ်သောမော့ဆာအင်္ဂလန်နှင့်ဥရောပတိုက်တခွန်း၌ပကြီးဘက်မှာထင်ရှားတဲ့ပုံကိုယ်ကြီးဖြစ်လာပြီးတဲ့နောက်နယူးယောက်မြို့သို့ပြန်ရန်အတွက်1832ခုနှစ်မှာစာလီအမည်ရှိတဲ့သင်္ဘောကိုစီးနင်းလိုက်ပါလာခဲ့ပါတယ်။ပကြီးပညာကိုအနည်း20ကျော်လေ့လာခဲ့တော့လည်းပဲသူ့ရဲ့အထုံးဝါသနာပါခဲ့တဲ့ဓာတုဗေဒနဲ့ယူပဗေဒပညာရည်များလိုက်စားရေးကိုကတနည်းမျှမေ့ပျောက်ခြင်းမရှိခဲ့ပါဘူး။သင်္ဘောပေါ်မှာလည်းပဲလျှက်စစ်တဲ့အကြောင်းကိုဝါသနာပါတဲ့မိတ်ဆွေတွေနဲ့တွေ့ဆုံခဲ့လို့လျှက်စစ်တဲ့သဘောကိုဆွေးနွေးကြရမှာမော့ဆ်ရဲ့စိတ်အာရုံကိုပကြီးပညာမှလျှက်စစ်တဲ့နဲ့ဆင်းလင်းသောသိပ္ပံရများတို့လုံးဝကိုကူးပြောင်းစေခဲ့ပါတယ်။စာလီသင်္ဘောပေါ်မှာသူ့ရဲ့မိတ်ဆွေများကိုတော့လျှက်စစ်တဲ့ရဲ့တဏီယာမှတဏီယာတို့ပို့ဆောင်ရေးနဲ့ဆက်လျင်းသောအကြောင်းရင်းများကိုပုံချမ်းဖြင့်မော့ဆ်ကဆွဲပြခဲ့မှုပါတယ်။စင်စစ်တော်ကထိုပုံချမ်းဟာနောက်အခါမော့ဆ်တီထွင်မဲ့ဂျီနန်ရှိုင်နီစက္ကရိယာပုံချမ်းပဲဖြစ်ပါတယ်။ထိုပုံချမ်းကိုအနည်းငယ်ဖြည့်ဆွက်ပြင်ဆင်လိုက်ပါကယခုခေတ်မှာအသုံးပြုနေတဲ့ဂျီနန်ရိုက်ဆက်ဖြစ်လာမှာပဲဖြစ်ပါတယ်။မော့ဆာနယူးယောက်မြို့ကိုပြန်လည်ရောက်ရှိတဲ့အချိန်မှာစ၍12နှစ်တိုင်းလျှက်စစ်တပ်အားနဲ့မော့ဆာနယူးယောက်မြို့ကိုပြန်လည်ရောက်ရှိတဲ့အချိန်မှာစ၍12နှစ်တိုင်းလျှက်စစ်တပ်ဖြင့်ဂျီနန်ရိုက်တဲ့နီလန်းကိုစူးစမ်းရှာဖွေခဲ့ပါတယ်။တို့ရတွင်ဤနီးကိုကြံစီတီထွင်ရ၌ငွေကြေးအမြောင်များကုန်ကြမည်ဖြစ်ရာကုညီမဆမဲ့သူကိုရှာဖွေခဲ့ရပါတယ်။မော့ဆာဂျီနန်ရိုက်ဒီအောင်မြင်ရဲ့လီယိုနယ်ဂေးဆိုသူထံမှအကြံဉာဏ်ကောင်းများရရှိ၍ LFF ဗေးဆိုသူထံမှငွေကြေးအကူအညီများရရှိခဲ့ပါသည်။ဗေးဟာမော့အားငွေကြေးဖြင့်သာကူညီရုံနဲ့မဟုတ်ဘဲနဲ့မော့ရဲ့လုပ်ငန်းကိုလည်းကောင်းစီထက်ကောင်းအောင်ကိုယ်တိုင်ပြုပြင်ကူညီပေးခဲ့ပါသေးတယ်။ယင်းသို့မယံမနာစူးစမ်းလုပ်ကင်လာကြပြီးတဲ့နောက်လက်တွေ့စမ်းသပ်ကြည့်ရမှအောင်မြင်မှုကိုရရှိခဲ့ပါသည်။ယင်းအောင်မြင်မှုကိုအကောင့်ထဲပေါ်ရန်လိုအပ်လာခဲ့ပြန်ပါသည်။1839ခုနှစ်မှာတော့မော့ဆာသူတီထွင်လိုက်သော American လျှက်စစ်တန်းလိုက်ဂျီနန်ကိုအမေရိကန်အစိုးရထံမှမူပိုင်ခွင့်မှတ်ပုံတင်ရရန်လျှောက်ထားခဲ့ပါသည်။အမေရိကန်အစိုးရကတော့မော့ဆ်ရဲ့ဂျီနန်မှာလက်တွေ့အဖျင်းလုတ်ကင်၍မရသေးနိုင်ဟုယူဆကာမူပိုင်ခွင့်မှတ်ပုံတင်ရန်ခွင့်ပြုမပေးခဲ့ပါဘူး။ထို့ကြောင့်မော့ဆာငွေကြေးအကူအညီရရန်အတွက်အင်္ဂလန်ပြင်သစ်နဲ့ရုရှားနိုင်ငံများသို့တွားရောက်၍စူးစမ်းခဲ့ပြန်ရပါသည်။ဒါပေမဲ့လည်းပဲအထာမမြောက်ခဲ့ပါဘူး။ယင်းဖြင့်တနည်းမျှအချိန်ကုန်ခဲ့ပြီးတဲ့နောက်အမေရိကန်ပြည်ထောင်စုသို့ပြန်လည်ရောက်ရှိလာခဲ့ပါသည်။1843ခုနှစ်မှာမော့ဆာတနေရာမှတနေရာသို့ဂျီနန်များဆက်သွယ်ရန်နှင့်ဂျီနန်ရိုက်ယုံများစောက်ရန်အတွက်ဒေါ်လာငွေ3000ထုတ်ပေးရန်အမေရိကန်ပြည်ထောင်စုလွှတ်တော်ကိုလျှောက်ထားပြန်ပါသည်။မော့ဆ်ရဲ့လျှောက်လာကိုလွှတ်တော်မှလာပေါင်းများစွာအရေးမယူခဲ့ပါဘူး။မော့ဆာလည်းပဲများစွာစိတ်ပြတ်ပြီးတော့လက်လျှော့မဲ့အခြေအနေသို့ရောက်သွားခဲ့ပါသည်။လွှတ်တော်ရဲ့နောက်ဆုံးနေ့ကျမှမော့စ်တောင်းဆိုထားတဲ့ဒေါ်လာငွေ3000ထုတ်ပေးရန်ဆုံးဖြတ်ခဲ့ပါသည်။မော့ဆာဂျီနန်ရိုက်ယုံများစောက်လုပ်ပြီးတော့ဂျီနန်ကျုံများကိုဆက်သွယ်ပြီးတဲ့နောက်1844ခုနှစ်မေလ24ရက်နေ့မှာဝါရှင်တန်မြို့မှဗီလ်တီမိုးမြို့သို့ပထမအဦးဆုံးဂျီနန်ကိုအောင်မြင်စွာရိုက်ကြားပို့ဆောင်ပေးနိုင်ခဲ့ပါသည်။ထိုအချိန်မှစ၍အမေရိကန်ပြည်ထောင်စုနှင့်တကွဥရောပတိုက်အာရှတိုက်နိုင်ငံအသီးသီးတို့ကဂျီနန်ကိုအသုံးပြုလာကြရာ
အထူးသဖြင့် Moss ရဲ့အချက်ပြအမှတ်သား Moss သင်္ကေတများကိုသာမူတည်ပြီးတော့ကြည့်ကြပါရစေ။လျှက်စစ်တန်လိုက်ဂျေနန်တပင်တပန်းစူးစမ်းတီထွင်လာခဲ့သော Moss အဖို့လဲပင်ပန်းရာကျိုးနှက်ခဲ့ပါရစေ။ Moss တီထွင်ခဲ့သောအဆက်နှင့်မြင်းတူအချက်ပြအမှတ်သားများကို Moss အချက်ပြအမှန်ဟုယနေ့တိုင်ခေါ်ဆိုသုံးဆွဲလျက်ရှိကြပါရစေ။1849ခုနှစ်မှာတော့ဒါအပြိုင်ဆိုင်များပေါ်ထွက်လာသဖြင့် American လွှတ်တော်၌ Moss ရဲ့မူပိုင်ခွင့်မှတ်ပုံတင်ခြင်းကိုထိရောက်စွာကာကွယ်ခဲ့သဖြင့်ခိုင်မြဲခဲ့ပါသည်။1842ခုနှစ်ကတည်းကစ၍ကြံစည်ခဲ့တဲ့ရေအောက်ကျေးနံဆက်သွယ်လုပ်ငန်းဟာလည်း1859ခုနှစ်မှာအကောင်အထည်ပေါ်လာခဲ့ပါသည်။ Moss နှင့် Fee ဆိုသူပုဂ္ဂိုလ်နှစ်ဦးတို့ဟာထိုနှစ်အတွင်းမှာအတ္တလန္တိတ်သမုဒ္ဒရာကိုဖြတ်၍ရေအောက်ကျေးနံကိုအောင်မြင်စွာဆက်သွယ်နိုင်ခဲ့ပါသည်။ Moss ဟာပကြီးပညာရက်တင်ချရန်အတွက်အမေရိကန်အစိုးရကဆေလွတ်ခဲ့ပြီးလျင်ပညာတက်မြောက်လာတဲ့အခါအထက်တန်းကျသောယာရုကိုပေးအပ်ခြင်းခံရတော့လေထိုယာရုကိုဆွန့်လွတ်ပြီးတဲ့နောက်လျှက်စစ်တန်လိုက်ဂျေနန်ဆက်သွယ်ရေးကိုရှာဖွေစမ်းသပ်လုပ်ကိုင်၍အောင်မြင်လာသဖြင့်တစ်ကမ္ဘာလုံးအသုံးဝင်ဆုံးသောဤကိုရှာဖွေပေးခဲ့တဲ့သူပဲဖြစ်ပါတယ်။ဤများကျေးဇူးကြီးလာသောမော့ဆာ1852ခုနှစ်ဧပြီလ2ရက်နေ့မှာနယူးယောက်မြို့၌ကွယ်လွန်အနှိမ့်စာရောက်ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ဂျေနန်ကိုစတင်တီထွင်ခဲ့တဲ့ဆင်မြူရယ်မော့ဆယ်အကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့အစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ